တမကတော့ဒီ email ပေးရင်ထိုင်ရမထားပေးရင်မေးကြမယ် page ကဆီယမဒေါ်ဆူဆူလိုင်းဖြစ်ပါလိမ့်နော်မိတ်ဆွေအစ်စ်မိတ်ဆွေအဟောင်းနေအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါတယ်အခုဆီယမကဆီယမလေးလာထားတဲ့လက္ခဏာနော်လေးလာထားတယ်နော်လေးလာပြီးကျွမ်းကျင်တက်မြောက်ခြင်းကိုပေါ်ပြတာမဟုတ်ဘူးလေးလာထားတဲ့လက္ခဏာအဲ့ဒီလေးလာတာဘလို့လက်လာလေးလာလေဆိုတော့ဆီယမကစာအုပ်ပေါ့နော်လက္ခဏာစာအုပ်တွေဖတ်တယ်ပြီးရင်လက္ခဏာနဲ့ပတ်သက်တဲ့ဗီဒီယိုလေးတွေကိုဆီယမရှာပြီးတော့ YouTube မှာကြည့်ပါတယ်ဆရာတွေတော်တော်များများပြောတာလေးတွေကိုလည်းပဲလေ့လာတယ်ဒါကြောင့်မလို့ဆီယမအခုဒီကနေပြီးတော့ပေါ့နော်ဒီ page လေးမှာဒီ live play ကိုပြောတဲ့နေရာမှာဆီယမအခုပြောမယ့်အကြောင်းညာတွေဒီဆီယမသင်ကြားတက်မြောက်ထားတော့နော်ဒီလက်ရိုးဗီရင်ပညာသာမကဆီယမလေ့လာထားတော့လက္ခဏာနဲ့သက်ဆိုင်တဲ့အကြောင်းချင်းညာတွေလည်းအ ਨੇ ချင်းပါဝင်လာမှာဖြစ်လို့အဲ့တော့ဆီယမဥစွာပထမဆီယမလေ့လာထားတဲ့လက္ခဏာပညာရန်နဲ့ပတ်သက်တဲ့နော်စာအုပ်ရေးသားထားသောလက္ခဏာဆရာများဗီဒီယိုတွေနဲ့ပြောကြားထားသောလက္ခဏာဆရာများအဆရှိတဲ့မိမိလေ့လာမှုအတွေ့အထောက်အကူဖြစ်ခဲ့သောဆရာများအားလုံးလက္ခဏာဆရာများအားလုံးကိုလည်းဒီကနေပြီးတော့နော်ဂါရဝပြုပါတယ်လို့ပြောပြရစေနော်အဲ့တော့စာပြီးဆီယမပြောပြပါမယ်ဥစွာပထမဆီယမဒီလက္ခဏာအကြောင်းလေးကိုပြောမယ်ဘာဖြစ်လဲဆိုတော့လက္ခဏာနဲ့ဇာတာနဲ့တွဲပြီးပြောရမှာဖြစ်လို့အဲ့တော့လက္ခဏာမှာသူကဂျိုးကုံနေပေါ့နော်အားလုံးဂျိုးကုံနေကိုအများအပြားတော့သိကြတယ်ထင်တာနော်ဂျိုးကုံလေးတွေရှိတယ်ပေါ့အဲ့တော့ဂျိုးကုံလေးတွေမှာကနော်ဒီနေရာမှာဆိုရင်တောက်ကြဂျိုးကုံပေါ့နော်ဒီလက်မရဲ့အောက်ကလေးနေရာမှာတောက်ကြဂျိုးကုံနော်တောက်ကြဂျိုးကုံအင်္ဂါဂျိုးကုံဒါကကြာတာပရိဂျိုးကုံစနေဂျိုးကုံတနင်္ဂနွေဂျိုးကုံဗုဒ္ဓဟူးဂျိုးကုံနော်အင်္ဂါဂျိုးကုံတနင်္လာဂျိုးကုံသူကအင်္ဂါဂျိုးကုံကနှစ်ခုအလဲကောင်ကအင်္ဂါလွင်ပြင်ပေါ့နော်ဒါလေးကဆီယမပြောမဲ့အကြောင်းအရာမှာနော်ပါဝင်မှာဖြစ်လို့ဒါလေးကိုမဖြစ်မနေပြောတာအဲ့တော့မိတ်ဆွေတို့ဟိုပေါ့ဆီယမမှတ်သားထားတဲ့အတိုင်းပြောရရင်နော်ဂျိုးကုံလေးကိုနားလည်ဖို့အမှတ်မိလွယ်ဖို့အတွက်ဆီယမကဘယ်လိုမှတ်လဲဆိုတော့ဒီဆရာတွေရေးတဲ့စာလေးတွေကိုဖတ်ပြီးတော့ဆီယမမှတ်တာပါနော်ဆီယမရဲ့အမှတ်သားမဟုတ်ပါဘူးအဲ့တော့ဒီလက်မအောက်ကနေစပြီးတော့ဟိုစပြီးတော့သူ့နော်သူ့ညာဘက်တွင်အရင်ကြည့်ဆိုပြီးတော့မှတ်သွားတယ်သူ့ဆိုတာကတောက်ကြညာဆိုတာကအင်္ဂါဘက်ဆိုတာကကြာတာပရိနော်တွင်ဆိုတာကစနေနော်အဆိုတာအရင်ကြည့်ပေါ့နော်အဆိုတာတနင်္ဂနွေအရင်ဆိုတာကဘုဒ္ဓဘူးကြည့်ဆိုတာကဒီအောက်ကိုသွားတယ်နော်ကြည့်ဆိုတာဒီအောက်ကိုသွားတယ်တနင်္လာအဲ့တော့ဒီဗုဒ္ဓဦးနဲ့တနင်္လာကြားထဲမှာအင်္ဂါပေါ့နော်အင်္ဂါဂျိုးကုံဒီဘက်မှာနှစ်ခုကြားထဲမှာအင်္ဂါဂျိုးကုံအလဲမှာအင်္ဂါလွင်ပြင်းလို့ဒါလို့နော်ဆရာတွေကဆိုပါတယ်နော်ဆရာတွေရေးထားတာလေးတွေမှတ်သားထားပါဗျ။အဲ့တော့ဒါလေးတွေပြောပြတာကဆရာမဇာတာနဲ့တွဲပြီးတော့နော်ပြောပြချင်လို့ပါ။အဲ့တော့အဲ့ဒီဂျိုးကုံတွေအဲ့ဒီဂျိုးကုံတွေမှာရောက်လာတဲ့အမှတ်အသားတွေဟာတဲ့အချို့အမှတ်သားတွေဟာကောင်းတဲ့အမှတ်အသားတွေအချို့အမှတ်သားတွေဟာမကောင်းတဲ့အမှတ်သားတွေအဲ့တော့ဆီယမအခုပြောမယ့်ဟာဒီကောင်းတဲ့အကြောင်းအရာတွေကိုပဲအဓိကထားပြီးတော့ပြောချင်ပါတယ်နော်ကောင်းတဲ့အကြောင်းညာကောင်းတဲ့အကြောင်းညာမှာဘာတွေလဲဆိုတော့နော်အောင်မြင်တိုးတက်ကြီးပွားခြင်းနာမည်ကုန်သတင်းကြော်ကြားခြင်းနော်ထိပေါက်ခြင်းနော်ပညာနဲ့သက်ဆိုင်တဲ့ယာရုကုန်သိန်းရှိန်ဝါတွေတိုးတက်ခြင်းနော်မိတ်ဆွေသင်္ကဟတွေနဲ့သက်ဆိုင်တဲ့ဆက်ဆက်ဆောင်ရွက်မှုတွေအောင်မြင်ခြင်းပြပနိုင်ငံရခြားမတဆိုင်တဲ့ကောင်းချိုးတွေရရှိခြင်းပြပကိုသွားရောက်ဖို့အခွင့်အရေးတွေရရှိခြင်းအဆရှိတဲ့အကျိုးတွေနဲ့ပတ်သက်တာเนาะအဲ့ဒါတွေကိုဟိုဘက်နဲ့ဒီဘက်ရှင်ပြီးတော့ဆီယမပြောမယ်အဲ့ဒီလိုပြောတဲ့ကောင်းချိုးတွေမှာဆီယမဇာတာမှာမထင်ရှားသေး sorry ဇာတာမှာထင်ရှားနေပြီလို့ပြောပေမဲ့လက္ခဏာမှာမထင်ရှားသေးရင်ဆီယမဆက်ပြီးတော့ဘာလုပ်ရမလဲဆိုတာပြောမယ်ဇာတာကလည်းတစ်ခါမှမစစ်ဖူးသေးဘူးဆီယမရဲ့အဲ့တော့ဇာတာမှာကောင်းလားမကောင်းလားလဲကျွန်တော်တို့ကျမတို့မသိဘူး။ဒါကြောင့်မလို့လက္ခဏာမှာကောင်းလားဖို့မကောင်းလားဖို့ကျွန်တော်တို့ကျမတို့ဘယ်လိုမျှော်လင့်မလဲ။ Okay ရတယ်။ဇာတာမှာစစ်ထားစရာမလိုလဲပဲ။ကောင်းလာတော့မယ်ဆိုရင်လက္ခဏာကဆိုင်းပြ။ဆိုင်းဆိုတာအလုံးသိတဲ့အတိုင်းနမိတ်နော်။နမိတ်ပြတယ်နော်။အဲ့တော့အနမိတ်ဆိုင်းပြတဲ့အတွက်အဲ့ဒီဆိုင်းလေးပေါ်လာရင် तू ကအဲ့ဒီကောင်းကျိုးပေးမှာ။ဟုတ်ပြီကျွန်တော်တို့ကျမတို့အဲ့ဆိုင်းကိုမနားမလဲဘယ်လိုလုပ်မလဲ။နားလဲစရာမလိုဘူးလောလောဆယ်ပေါ့နော်နားလဲချင်တော့လေ့လာမှာပေါ့အဲ့တော့နားမလဲလဲပဲဆီယမပြောတဲ့ကန်ထူးထင်
အစီရင်လေးကိုလုပ်ပြီးတော့เนาะကန်ထူးထင်အစီရင်လေးကိုလုပ်ပြီးတော့သိတာတဲ့เนาะမိမိကံကောင်းချိုးတွေထင်ရှားလာလိမ့်เนาะထင်ရှားလာလိမ့်ဒါပေမဲ့ဆရာမအမြဲပြောတယ်เนาะရတနာသုံးပါးနဲ့ပတ်သက်တဲ့ကျင့်စဉ်တွေဘာကိုပဲလုပ်တဲ့အရာကိုလုပ်တယ်လို့သဘောထားပြီးတော့လုပ်ရမှာဖြစ်တယ်ငါဒါလုပ်ရင်တော့ဒါဖြစ်မယ်ဆိုရင်စိတ်နဲ့မလုပ်ရပါဘူးเนาะအဲ့ဒီတစ်ချက်တော့သတိထားပေးပါအဲ့တော့ဟုတ်ပြီဆရာမခုနကဂျိုကုံလေးတွေအကြောင်းပြန်ဆက်မယ်အဲ့တော့အဲ့ဒီဂျုံကုံလေးတွေမှာဆံမလေ့လာထားတာเนาะငါးယုတ်တို့ကြာဘူးတို့ဟာအဲ့ဒီဂျုံကုံလေးတွေမှာရှိရင်အလုံးကောင်းတဲ့အချိုးတွေကိုပေးတယ်တဲ့เนาะငါးယုတ်ကြာဘူးအလံပုံစံလေးတွေပေါ့เนาะအဲ့ဒီလိုလေးတွေနောက်ဇေဒီပုံတွေပေါ့ဒါလေးတွေဟာတဲ့အဲ့ဒီဂျုံကုံတွေမှာရှိရင်တစ်မျိုးစီအချိုးပေးပါပဲတဲ့เนาะအဲ့ဒီအရာလေးကိုဆံမလေးလက္ခဏာဟိုဆရာမဟုတ်ဘူးเนาะဆရာတွေရေးထားတာပြောထားတာလေးတွေဆီယမနားထောင်ပြီးတော့ဆီယမဒီဘက်ကကိုကျွမ်းကျင်ရာဇာတာနဲ့ပြန်တိုက်ပြီးသုတေသနလုပ်ထားတာလေးတွေပြောချင်လို့ဒီလက္ခဏာအကြောင်းကိုအရင်ပြောမှာเนาะအဲ့တော့တောက်ကြဂျိုကုံမှာတဲ့အဲ့ဒီလိုခုနပြောတဲ့လက္ခဏာတွေရှိခဲ့မယ်ဆိုရင်တဲ့အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့အရန်တာယာပျော်ရွှင်ဖွယ်ရာဖြစ်တယ်တဲ့เนาะအခြေရင်းနဲ့ပတ်သက်တာအိမ်တော်ရင်းနဲ့ပတ်သက်တာတာယာပျော်ရွှင်ဖွယ်ရာတော့အိမ်တော်ရေးကိုဖြစ်ပေါ်စေတယ်တဲ့အိမ်တော်ကြကံကောင်းမင်းစသဖြင့်ပေါ့နော်အဲ့ဒီလိုလက္ခဏာတွေဖြစ်မယ်တဲ့နော်နောက်တစ်ခါအင်္ဂါဂျိုးကောင်မှရှိရင်တော့တဲ့အတိုက်အခံတွေကိုအကအကွယ်ပြုတ်နိုင်တယ်တဲ့မိမိကဥပမာဆိုကြပါစို့တွန်းတွန်းတိုက်တိုက်လုပ်ပါမယ်အလုပ်တွေမှာအောင်မြင်မယ်ပေါ့နော်အဲ့တော့ကြာသာပရိဂျိုးကောင်မှရှိရင်တဲ့အဲ့ဒီလိုကောင်းတဲ့လက္ခဏာတွေဟာတဲ့ကြာသာပရိဂျိုးကောင်ပေါ့နော်ဒီနေရာမှာရှိတယ်ဆိုရင်ဒီအောက်မှာပေါ့ရှိတယ်ဆိုရင်တဲ့ပညာရက်တွေနဲ့ပတ်သက်ပြီးအောင်မြင်မယ်ဂုံတိတ်ခါတွေမြင့်မားမယ်ယာရုဂုံတိတ်နဲ့ရှိန်ဝါတွေကြီးမယ်အများရဲ့ချင်းမြင့်မြောက်စားမှုကိုခံရမယ်တဲ့နော်ဒီစနေဂျုံကုံအောက်မှာရှိရင်တော့အဆုလိုက်ပြုံလိုက်ငွေတွေရမယ်အမွေနှစ်တွေရမယ်ထီပေါက်တကယ်တော့ဒါမှမဟုတ်ရင်ထီပေါက်ပြီးတော့ချမ်းသာမယ်တဲ့နော်တနင်္ဂနွေဂျုံကုံဒါနော်လက်တော်ကျရတနင်္ဂနွေဂျုံကုံနော်တနင်္ဂနွေဂျုံကုံအောက်မှာတဲ့အဲ့လိုကောင်းမွန်တဲ့လက္ခဏာတွေရှိရင်တဲ့နာမည်ကျော်ကြားမယ်ဂုံတရင်ကြီးမယ်လူသိများမယ်နော်ကိုယ့်နာမည်ကိုအများကသိမယ်ပေါ့နော်အဲ့ဒီသိခြင်းကြောင့်လေကိုယ့်ရဲ့နာမည်ဂုံတရင်ကြောင့်ကိုယ့်မှာစီးပွားဥစ္စာတွေဖြစ်ထွန်းလာလိမ့်မယ်တဲ့ဒီဘုရုဂျိုကုံအောက်မှာရှိရင်တော့တဲ့နော်ဘုရုဂျိုကုံအောက်မှာရှိရင်တော့သူကဘာဖြစ်လဲဆိုတော့မိတ်ဆွေတငယ်ချင်းအပေါင်းအသင်းပေါင်းများမယ်တဲ့ဘာသာစကားတွေနဲ့ပတ်သက်ပြီးကျွမ်းကျင်မယ်တဲ့နော်နိုင်ငံသားသားလူမျိုးသားတွေနဲ့ပတ်သက်ပြီးတော့လည်းပဲအကောင်းဆုံးဆက်သွယ်ဆောင်ရွက်နိုင်လိမ့်မယ်တဲ့။ကဲနောက်တစ်ခုကဒီတနင်္လာဂျိုကုံတနင်္လာဂျိုကုံမှာတဲ့ကောင်းတဲ့အမှတ်သားတွေရှိရင်တဲ့နော်ငွေကြေးဥစ္စာတဏ္ဍာရီချမ်းသာမယ်တဲ့နော်နောက်တစ်ခါအဲနိုင်ငံရချားကိုခရီးသွားဖို့ခွင့်ရည်တွေရမယ်တဲ့ဘလောက်ထိကောင်းမွန်မလဲဆိုရင်တဲ့မိသားစုလိုက်နိုင်ငံရချားမှာသွားရောက်ပြီးတော့နေထိုင်မှုအထိအခွင့်ရေးကောင်းနေရမယ်တဲ့နော်အဲ့လိုမျိုးလေးပေါ့နော်ဒါဆရာမဟိုဘက်အကြောင်းကိုပြောချင်လို့ဒီဘက်အကြောင်းကိုပြောနေတာเนาะအာဒါဆီယမ်မကသင်ကြားပေးနေတာမဟုတ်ဘူးဆီယမ်မဖတ်ထားတာလေးကိုပြန်ပြီးဆီယမ်မနားထောင်နားတာလေးလေ့လာထားတာလေးတွေကိုပြန်ပြီး sharing လုပ်တာเนาะဆီယမ်မထပ်ပြောမယ်เนาะဆီယမ်မကလက္ခဏာ specialize မဟုတ်ပါဘူးစာအုပ်လမ်းပြီးဖတ်ထားပါတယ်ဆရာတွေဆီယမ်မတွေလက္ခဏာကိုကျွမ်းကျင်တဲ့ဆရာတွေဆီယမ်မတွေပြောတာလေးတွေကို video အဖြစ်မဲ့ဖြစ်ဖြစ်ဖွင့်ပြီးတော့နားထောင်ပြီးလေ့လာထားပါတယ်နော်အဲ့ဒီဆရာကြီးဆရာမကြီးအားလုံးကိုလည်းဆရာမကာရဝပြုပါတယ်နော်အဲ့တော့အဲ့ဒီလိုမှတ်သားထားတဲ့လက္ခဏာတွေပေါ့နော်ဟုတ်ပြီโอเคအဲ့တော့လူတယောက်ဒီထိပေါက်မယ်ဆိုရက်ကံကဇာတာမှာဆရာမကြည့်ပြီးတွေ့ပြီဒီလိုထိပေါက်မယ်ဆိုရက်ဇာတာမှာပေါ်လာပြီးသို့တော့အချိန်အပိုင်းခြားရှိတယ်လေသူပဲအချိန်မှာပေါက်မလဲအဲ့တော့သူထိပေါက်မယ်အချိန်ဒီ2021ဘယ်နှလပိုင်းကနေ2024ဘဏ္ဍာပိုင်းအတွင်းမှာเนาะအဲ့ဒီကာလမှာသူထိပေါက်မဲ့ကံရှိတယ်အမွေရရမရရင်ဟိုငွေချေးအစုလိုက်ပြုံလိုက်ရတယ်ထိပေါက်ချင်းကံနေဖြစ်မယ်ပေါ့เนาะအဲ့ဒီလိုဇာတာမှာပေါ်ပြီပေါ်တော့ဟုတ်ပြီအဲ့ဒီဟာနဲ့ပတ်သက်ပြီးတော့လက္ခဏာဘာမှကြည့်မလဲဆိုတော့ခုနကမိတ်ဆွေတို့ဆရာမပြောတာလေเนาะစနေဂျိုကုံအောက်မှာထူးခြားတဲ့ကောင်းမွန်တဲ့လက္ခဏာတွေပေါ်ဖို့လိုတာ哦เนาะစနေဂျိုကုံအောက်မှာပေါ်อ่ะအဲ့တော့စနေဂျုံကုံအောက်မှာကြည့်လိုက်တော့အဲ့ဒီလက္ခဏာဟာမှိန်ရင်ပိန်နေမယ်မထင်ရင်လည်းမထင်သေးဘူးเนาะအဲ့ဒီလိုအနေအထားရှိနေမယ်
ဥမာပေါ့ဟုတ်လို့လို့မဟုတ်တလို့လို့ပေါ့နော်အဲ့ဒီလိုလေးလေးဖြစ်နေနိုင်တယ်ပေါ့နော်ဒါကဆင်မဘေးရင်မေးထားတယ်နော်ဆင်မရှိမှမေးမှပြောရမှာမဟုတ်နော်ဘာလို့ရှိမှပဲမေးမေးဘေးရင်မေးထားတယ်ဘေးရင်လက္ခဏာ sorry ဇာတာနဲ့ဘေးရင်ကြည့်ထားပြီးဒီအဖြေထွက်ထားပြီးလက္ခဏာမှာမမြင်သေးဘူး okay မမြင်သေးဘူးဆိုရင်ဒီလက္ခဏာတကယ်တမ်းပြောရင်တော့နော်ဒီလက္ခဏာမှာပေါ်လာမှအဲ့ဒီအကြောင်းချင်းရတယ်ရောတကယ်ထင်ရှားတယ်အဲ့တော့ဘာကြောင့်ပြောရလဲဆိုတော့ဆရာမကိုရွေးမို့လို့เนาะအဲဒါလောက်နဲ့ပဲနားလည်ပေးပါအဲ့တော့အဲ့ဒီလက္ခဏာဟာဘလို့အချိန်မှထင်ရှားလဲဆိုတော့ဒီလက္ခဏာကိုเนาะလက္ခဏာကိုဖန်တီးလို့မရဘူးเนาะသူကံတိုင်းဖြစ်လာတာသို့တော်ပြောရရင်ကောင်းသောအကြောင်းအရာဖြစ်လာဖို့အတွက်ကောင်းသောအကြောင်းအရာနဲ့မြင့်တင်ပေးဖို့လို့ပြီအဲ့တော့အဲ့ဒီဟာမြင့်တင်ပေးဖို့အတွက်ကိုနော်မြင့်တင်အဲ့လိုလိုမြင့်တင်ပေးဖို့အတွက်ကိုဘလို့အတိတ်ထံဘလို့အစီရင်လုပ်ရမလဲအဲ့ဒါကဇာတာမှာသိပြီးပြီလက္ခဏာမှာမပေါ်သေးတဲ့သူဇာတာမှာလည်းမသိသေးမသိသေးဘူးဆိုတာကဇာတာမမေးဘူးလို့မသိတာပေါ့နော်ထားပါတော့နောက်တစ်ခုဇာတာမှာမေးထားတယ်အဲ့ဒီအချိန်လိုနေသေးတယ်ဆိုတဲ့သူမျိုးတွေပေါ့ဘလို့လုပ်မလဲအဲ့ဒါလည်းပဲလေဇာတာမေးမှမဟုတ်ဘူးဇာတာသိသည်ဖြစ်စေမသိသည်ဖြစ်စေမိမိလက္ခဏာမှာရှိတဲ့ကောင်းသောလက္ခဏာအရေးအကြောင်းတွေထင်ရှားပြီးကောင်းသောလက္ခဏာနမိတ်တွေပေါ်ပေါက်လာဖို့အတွက်ပြုတ်လုရမယ်ကံထူးထင်အစီအရင်ကိုဆရာမအခုပြောပြပေးမှာဖြစ်တယ်ကံထူးထင်ဆိုတဲ့နာမည်လေးကိုဆရာမကဆရာမပေးတာနော်ဘသူပေးထားတဲ့နာမည်မှမဟုတ်ပါဘူးနော်ဒီကံထူးတင်ဆိုတာဟာဘယ်ဆရာတော်ရက်ပေးလိုက်တာမဟုတ်ပါဘူးဒါမျိုးမဟုတ်ပါဘူးနော်ဆရာမပေးထားတာဘာဖြစ်လို့ဒီနာမည်လေးကိုရွေးလိုက်လဲဆိုတော့ထူးခြားတဲ့ကံနေထင်ရှားနိုင်ဖို့အခြေအနေကောင်းနေပေးတယ်ဒီအစီရင်ဟာနော်ဒီအစီရင်လောက်ရင်ဒီအခြေအနေတွေဖြစ်လိမ့်မယ်လို့ပြောခြင်းမဟုတ်ဘူးနော်အခြေအနေကောင်းနေကိုပေးတယ်ဒါကြောင့်ဆောင်ရွက်ဖို့ပါကိုတောက်အဲ့တော့ဆ iam မလေးဒါလေးပြောရင်းနဲ့ပေါ့နော်ဂျားဖြတ်ပြီဆ iam မတခုပြောချင်ပါတယ်ဟိုဆ iam မတချို့ဟိုတချို့အခြေအနေလေးကိုကြည့်ပြီးတော့ဆ iam မအဲစိတ်ထဲမှာပေါ့နော်နည်းနည်းလေးတော့ဟိုဘာပြောရမလဲဆိုတော့ဟိုစိတ်မကောင်းဖြစ်တာပေါ့နော်ဘာလဲဆိုတော့စိတ်ဝင်စားကြည့်လိုက်တယ်ကြည့်လိုက်ပြီးတော့ပေါ့ပေါ့ပါပါလေးပဲလုံးဝမယ်ဆိုရင်တော့လုံးလိုက်တယ်ပေါ့တည်တည်ချာချာအာယုံဆိုင်ပြီးတော့အဓိဋ္ဌာန်တင်တခါတဲ့အပြည့်ပြင်လုံးရမယ်ဆိုရင်အဲ့ဒါတော့မလုပ်တော့ပါဘူးဆိုပြီးတော့မလုပ်ပဲနေတဲ့လူတွေကိုဆ iam မတွေ့ရတယ်เนาะအဲ့လိုကြတော့ဆ iam မကစိတ်မကောင်းဖြစ်တာပေါ့ဘာဖြစ်လို့စိတ်မကောင်းဖြစ်လဲဆိုတော့ဟိုဆ iam မပြောပြချင်တာလေးอ่ะလေဟိုသဘောတရားလေးကိုနားလည်စေချင်တာလူတယောက်ဟာလုံအားခလိုချင်နေဆိုရင်အဲ့ဒီလုံအားခနဲ့ညီမျှတဲ့အလုပ်ကိုလုပ်ရတယ်ဒါအကျဉ်းချင်းပြောတာเนาะအကျဉ်းချင်းပြောတာเนาะအဲ့တော့ကိုကနည်းနည်းလေးအာယုံစိုက်ပြီးလုံးရမယ့်ဟာဆိုရင်မလုပ်ချင်ဘူးဒါပေမဲ့ကံတရားမှာတော့ထိုက်ထိုက်တန်တန်ကြီးရကျင်တယ်ဆိုရင်တော့ဒါဖြစ်နိုင်ဖို့အားနည်းလိမ့်မယ်လို့ဆ iam မဒီလိုလေးလဲเนาะဒါလေးကြားညှက်ပြီးတော့ဆ iam မပြောချင်ပါရဲ့เนาะအဲ့တော့ဆ iam ကမိတ်ဆွေတို့ကိုဘာပေးချင်တယ်လဲဆိုတော့ဘာပြောချင်တာလဲဆိုတော့ message ပေးချင်တာကဘာပေးချင်တာလဲဆိုတော့ကိုလှုပ်တဲ့အလုပ်ဒီလှုပ်လိုက်တိုင်းလှုပ်လိုက်တိုင်းမှာနှစ်ခုရအောင်လှုပ်ပါနော်တစ်ခုတည်းကိုဥတည်ပြီးလှုပ်ရင်မတန်ဘူးပေါ့နော်နှစ်ခုဥတည်ပြီးလှုပ်ပါတစ်ခုကလောကီအတွက်ပါတစ်ခုကလောကုတ်တရားအတွက်ပါတစ်ခုလှုပ်တိုင်းတစ်ခုလှုပ်တိုင်းမှာလောကီအတွက်ကောလောကုတ်တရားအတွက်ကောပါအောင်ဆောင်ရွက်ပါနော်လောကီအတွက်ဆိုတာကကြတော့နော်လောကမှာကောင်းကျိုးချမ်းသာဖြစ်ဖို့အန္တရာယ်ကင်းဖို့မိသားစုအေးချမ်းဖို့ဒါတွေအားလုံးကလည်းနောက်ကပံ့ပိုးတဲ့စီးပွားဥစ္စာတွေပါတာပေါ့နော်လောကုတ္တရာအတွက်ကြတော့တန်တရာအတွက်တန်တရာအတွက်မှာမိမိအခုလုံလိုက်တဲ့ကောင်းမှုအကြောင်းတရားကိုနော်အခြေခံပြီးတော့တန်တရာမှာအပယ်မကျချောင်းကံအထောက်ပံ့ကောင်းနေဖြစ်စေဖို့အဲ့ဒါကိုဥတည်သွားရမယ်အဲ့ဒါမှထိုက်တန်တယ်နော်အဲ့တော့ဆရာမအဲ့လိုလေးအကြံပြုချင်ပါတယ်နော်အဲ့တော့ပေါ့ပေါ့ပါပါလေးလှုပ်ပြီးတော့မှအဲ့ပေါ့ပေါ့ပါလေးလှုပ်ပြီးတော့အရှင်ဖျားရရပါလို့ဤဖျားလို့ပြောလိုက်တာနဲ့ပြီးသွားမယ့်ဟာမျိုးမှစိတ်ဝင်စားတာမျိုးမလုပ်ပါနဲ့ဆရာမဒါလေးကိုလည်းเนาะချစ်ရသောမိတ်ဆွေတို့ကိုမြတ်တာရက်ခံပါတယ်เนาะလေးလေးနက်နက်ကလေးလှုပ်ကြပါလို့เนาะဟုတ်ပြီဆရာမကုနာပြောထားတဲ့အတင်းမှာလေဆရာမပြောတယ်ငားရုပ်ပုံเนาะကြာဘူးเนาะဇေရီပုံအဲ့လိုအရာလေးတွေပေါ့เนาะအဲ့ဒါလေးတွေချို့ကြတော့လေလက္ခဏာကိုလေ့လာထားဘူးတဲ့လူတွေကြတော့
ဟိုဒါကသိနေပြီလေပြောလိုက်တာနဲ့ဘာပုံစုံမျက်လုံးထဲမှာတမ်းမြင်နေချောချောတော့လေမလင့်လာဘူးတဲ့လူတွေအတွက်ပေါ့ဆရာမအကျမ်းမြင်လေးနော်အကျမ်းမြင်လေးပြောတာနော်ဒါဆရာမလက္ခဏာဆရာကြီးမဟုတ်ဘူးနော် specialize မဟုတ်ဘူးနော်အတန်တန်ဆရာမပြောရင်နော်ဆရာမလင့်လာထားတဲ့ဆရာရင်ဆရာမရင်းရဲ့ရေးထားတဲ့စာအုပ်ထဲကအရာတွေဆရာရင်ဆရာလက္ခဏာဆရာဆရာမတွေပြောထားတဲ့ဗီဒီယိုထဲကအရာတွေကိုဆရာမပြန်ပြီးတော့တစ်ဆင့် sharing လုပ်ပြီးပြောပြပေးတာဖြစ်တယ်နော်အဲ့တော့ဒီမှာလေဒီလိုလေးတွေဒီလိုလေးတွေနော်ဒါ၅ရုပ်ဆိုရင်တဲ့နော်ဒီလိုပုံလေးတွေပေါ့ပုံစံမျိုးမျိုးပါတဲ့အဲ့ဒီပုံစံတွေအလုံးကို၅ရုပ်လို့သတ်မှတ်လို့ရပါတယ်တဲ့နော်မိတ်ဆွေရဲ့လက်မှာပြန်ကြည့်ပေါ့နော်လက္ခဏာမှာအဲ့ဒီလိုရုပ်ပုံစံတွေကတစ်ခုခုဟာနော်ဘဲဂျိုကုံအောက်မှာရှိနေလဲပေါ့ရှိနေရင်အဲ့ဒီဂျိုကုံနဲ့သက်ဆိုင်တဲ့ခုနကဆရာမပြောထားတဲ့အရာပေါ့နော်အဲ့ဒါတွေဟာဖြစ်ပေါ်လာတော့မယ်ပေါ့နော်အဲ့ဒီလိုမျိုးအဲ့တော့မထင်သေးဘူးမထင်ရှားသေးဘူးဆိုရင် तू ကအကျိုးပေးမှုမထင်ရှားဘူးပေါ့ဒါပေမဲ့ဆရာမတခုပြောချင်တယ်သိလားဟိုတနေ့ကဆရာမဟိုတယ်လူတွေ့မှာနော်မိတ်ဆွေတယောက်လာမေးတဲ့အခါကျတော့ဆရာမကဒီအစီရင်လေးကိုလူတွေ့တုံးလေးကဲဘလို့စိတ်လဲ तू ကစိတ်တဲ့တအားလောက်တာပဲဆိုတော့ပတိပါဆရာမအခုဒီစိတ်ကိုပြောမှာအဲ့တော့တအားလောက်တယ်လောက်တော့သူကပတိကိုဘလို့စိတ်လဲဘာညာပေါ့ဆရာမပြောပြရင်နဲ့သူ့လက်ဝါးလေးကိုကင်ကြည့်တယ်မျိုးသမီးသူ့လက်ဝါးလေးကိုကင်ကြည့်ပြီးဆရာမကြည့်လိုက်တော့လေသူ့ရဲ့တနင်းကနေဂျိုကုံအောက်မှာငါးရုပ်ကလေးထင်းနေတာပဲထင်းနေတာပဲချမ်းလဲတကယ်ချမ်းသာတယ်ကြည်စမ်းအဲ့ဒါကြောင့်လေဆရာမကလေဇာတာကိုလဲဇာတာဆရာမအဲ့အတွက်ကတကယ်အသက်နော် specialize နော်ဒါမှဆရာမလက္ခဏာကိုလည်းလေးစားတယ်လက္ခဏာပညာကိုလည်းလက္ခဏာပညာလေးတကယ်တက်မြောက်ပြီးတကယ်လေ့လာပြီးတကယ်တက်မြောက်တယ်ဆိုရင်တကယ်ပြောရရင်လူတူအတွက်ပေါ့နော်အားကိုးလောက်တယ်သို့တော့အချိန်ကာလကိုဇာတာကကြိုပြီးတော့ပြောလို့ရအချိန်နဲ့ပြောတာ哦ဒါပေမဲ့တကယ်ဖြစ်မဲ့အချိန်ကြမှာအဲ့ဒီလက္ခဏာထင်ရှားတာအဲ့တော့ထင်ရှားပြီဆိုရင်အဲ့ဒီအကြောင်းတရားတွေကစနေပြီပေါ့နော်အဲ့ဒီလိုအဲ့တော့အဲ့ဒီလိုခုနဆရာမပြောတဲ့ငါးရုပ်ကလေးတွေဟာကိုယ့်ရဲ့လက်မှာเนาะအခုဆိုရင်မိတ်ဆွေတို့နားထောင်နေတဲ့လူတွေငုတ်ပြီးတော့ကိုယ့်လက်ကိုကြည့်နေကြပြီထင်ပါတယ်เนาะအဲ့တော့အဲ့ဒီလိုငါးရုပ်ဒါမှမဟုတ်ရင်ကြာဘူးလေးတွေเนาะနာခါဇေဒီပုံလေးတွေပေါ့เนาะဒါတကောင်းတဲ့ဟာပေါ့တခြားဟာတွေလည်းအများကြီးရှိမှာပါဆရာမကတော့အဓိကခါပြီးတော့ထင်ရှားတဲ့ဟာလေးပေါ့အဲ့တော့အဲ့ဒါလေးတွေဟာဗီဒီမင်းထားမှမဟုတ်ဘူးเนาะမေးထားတဲ့ပုံကိုယ်တွေဆိုရင်တော့ဆရာမပြောမယ်အစီအရင်မှာเนาะပို့ပြီးတော့ဟိုဆရာမတခုချင်းပြောပြလို့ရတဲ့အရာလေးတွေပါတာပေါ့ဟုတ်ပြီကဲဘာလို့မှလဲเนาะဘာလို့မှလဲဆိုရင်မိတ်ဆွေတို့အားလုံးသိထားပြီးသားဖြစ်တဲ့28လုံးပတိဖြစ်ပါတယ်စိန်နာမဏိဂါထာတော်မြတ်ကြီးကိုအဓိကထားပြီးပူဇော်နေကြတဲ့เนาะ28လုံးပတိဖြစ်ပါတယ်ဒီပတိလေးနဲ့เนาะဒီပတိလေးနဲ့နော်ဒီပတိလေးနဲ့စိတ်ရမှာဖြစ်ပါတယ်အဲ့တော့ဒီပတိလေးနဲ့စိတ်ရမှာဖြစ်တဲ့အတွက်ဒီပတိလေးမစိတ်ခင်မှာမလုပ်ရမယ်ဆိုတာကိုဆရာမအရင်ပြောချင်ပါတယ်နော်အဲ့ဒါလေးကိုအရင်ပြောမယ်အဲ့တော့ဆရာမရှိမှာဗေဒင်မေးထားသူများသို့မဟုတ်ဆရာမရှိမှာမဟုတ်ဘူးအခြားပညာရှင်တွေရှိမှာဗေဒင်မေးထားဖို့လို့မိမိရဲ့ဇာတာကိုဆရာသမားဖြစ်သူကပြန်ပြီးတော့မင်းစာတာမှာတော့ဘယ်ချိုကအားကောင်းဆုံးပဲလို့ပြောလိုက်တာရှိလိမ့်မယ်။ဆရာမကတော့ဆရာမရှိမေးတဲ့လူတွေမှန်တယ်များဇာတာရဲ့နောက်ဆုံးမှာဒီဇာတာရှင်ကဘယ်ချိုဒီဇာတာတစ်စောင်လုံးမှာဘယ်ချိုကအင်းအားအကောင်းဆုံးနဲ့ဇာတာရှင်ရဲ့ဘဝမှာကောင်းချိုးတွေကိုအထောက်ပံ့ပေးတဲ့ဂျိုးဖြစ်တယ်လို့ဆရာမကောက်နှုတ်ပြီးတော့နောက်ဆုံးပိတ်မှာအငြင်းမ်းပြောလို့ရှိတယ်နော်။အုတ်ရမှာကတိရမှာမဟုတ်ဘူးနော်ဂျိုးရဲ့ရည်တည်မှုနဲ့ကောင်းချိုးပေးတဲ့အင်းအားနော်အဲ့တော့အဲ့ဒီလိုဂျိုးတွေကိုသိပြီဆိုရင်အဲ့ဒီလိုဂျိုးတွေသိတဲ့သူတွေဟာနော်အဲ့ဒါလေးတော့နည်းနည်းလိုက်မှတ်ထားပေးပါတနင်္ဂနွေဂျိုးကိုဆရာမကအင်အားအကြီးမားဆုံးနဲ့ကောင်းဂျိုးပေးတဲ့ဂျိုးဖြစ်တယ်လို့ပြောထားတဲ့သူတွေကအနီယောင်မှတ်ထားပေးပါနော်အဲ့တော့ဘာလို့မှလဲဆိုတော့အဲ့ဒီအနီယောင်ပေါ်ဝါလေးကိုခြုံပြီးဆရာမအခုပြောမယ့်အစီအရင်ကိုဆောင်ရွက်ရမယ်ဇာတာမှာအကောင်းဆုံးဘဝမှာအကျိုးပေးကောင်းမဲ့ဂျိုးဟာတနင်္လာလို့ပြောရင်အဖြူရောင်ပဝါကိုသုံးရမှာဖြစ်တယ်နော်နောက်အင်္ဂါဒီဇာတာမှာအင်္ဂါဂျိုးသည်ဇာတာရှင်အတွက်ဘဝတစ်လျှောက်လုံးကောင်းဂျိုးအင်အားတွေပေးမဲ့ဂျိုးဖြစ်ပါတယ်ဆိုရင်တော့နီညိုရောင်လေးကိုသုံးရမှာဖြစ်တယ်အဲ့တော့
အခုနားထောင်နေရင်လည်းပဲမိမိရဲ့ဇာတာမှာဘဲချုပ်အားကောင်းလဲဆရာမပြောထားဘူးလားရှင်เนาะအကြောင်းလေးတွေလိုက်မှတ်ထားပါပြီးရင်ဘုတ်ဟုเนาะတနင်းငနေချိုအနီယောင်လို့ပြောထားပါတယ်ဟုတ်ပါတယ်ရှင်အဲ့ဒါဆိုရင်အနီယောင်เนาะအနီယောင်ပဝါတပက်ဒါလေးတွေကိုအသုံးပြုရပါမယ်ဩជីជីညောနဲ့ဆရာမရှိအတန်ဖိုင်မေးပြရဟုတ်ကဲ့ပါအဲ့ဒီမှာပါပါလိမ့်မယ်เนาะအဲ့တော့ဘုတ်ဟုချိုဘုရူချိုအားကောင်းတယ်ဘုရူချိုဟာအကျိုးပေးတဲ့ဂျိုလို့ဆိုရင်အစိမ့်ရောင်နော်အစိမ့်ရောင်ပေါ်ပါဘူးအသုံးပြုရမှာဖြစ်တယ်နော်ကြာတာပရိချိုအားကောင်းတယ်ဆိုရင်အဝါရောင်ပေါ်ပါဘူးအသုံးပြုရမယ်တောက်ကြချိုအားကောင်းတယ်ဆိုရင်ခုနကတနင်းလာအဖြူနဲ့တောက်ကြဖြူကမတူဘူးတောက်ကြအဖြူကကြတော့သွားဟိုဘယ်လိုပြောရမလဲဆိုတော့ဖဲတို့လို့အယောင်တောက်တာဥပမာပေါ့ဟိုဟိုဟိုရွှေမုံငွေမုံလေးတွေပါတဲ့အဖြူမျိုးเนาะပေါ်ဝါကိုလည်းရွှေမုံငွေမုံလေးတွေပါတဲ့ပေါ်ဝါမျိုးဖြစ်ရင်ပိုပြည့်စုံတယ်ပေါ့အဖြူရောင်เนาะအဲ့ဒါလေးကိုသုံးမယ်စနေအားကောင်းနေဆိုရင်စနေအားကောင်းနေဆိုရင်အပြာရောင်ပေါ်ဝါကိုသုံးမယ်เนาะအဲရာဟုအားကောင်းနေဆိုရင်အညိုရောင်ပေါ်ဝါကိုသုံးမယ်เนาะအဲ့လိုပေါ်ဝါတွေကိုသုံးပြီးအဲ့ဒီအစီရင်ကိုဆောင်ရရမယ်ဒါကြောင့်ဆ iam ကပဝါလေးကိုဘဲဘက်မှာနော်ဘဲဘက်ချမ်းမှာခြုံအောင်ဘဲဘက်ချမ်းမှာဒါမှမဟုတ်လေဆ iam ကဒီပဝါကြီးကကြီးနေတယ်နော်ကြီးနေတယ်လက်ကင်ပဝါလေးပဲဖြစ်အောင်တော့ရတယ်နော်ပခုံးမော်တင်လာဖို့ပဲဒီလိုကြီးမားတဲ့ပဝါကြီးမှမဟုတ်ဘူးလက်ကင်ပဝါလေးဖြစ်ရင်လည်းရတယ်ဒါပေမဲ့ကိုယ်စီရင်လုပ်နေတဲ့တစ်ချောက်လုံးမှာရှော့ကျသွားတာလွင့်ကျသွားတာတော့မဖြစ်စေနဲ့ပေါ့အကယ်၍ကိုတင်တဲ့ပဝါလေးကပော့နေတယ်ချောချောလေးဖြစ်နေတယ်ဆိုရင်တွယ်လေးနဲ့တွယ်ချိတ်ကလေးနဲ့တွယ်ထားရတယ်နော်အဲ့လိုလေးလုပ်မယ်အဲ့ဒီလိုလုပ်မယ်ဆိုရင်ဆ iam ကဒီမှာเนาะဒီပတိလေးကိုဆ iam เนาะဒါလေးကိုရည်ညွှန်းပါတယ်ဒါကတော့28လောဩဇာသားနဲ့ဗတောက်သားပြုတ်လောက်တာအဲ့ဒီအကြောင်းလေးလည်းပြောချင်တယ်ဟိုချောကဟိုပိတ်သဘောမပေါက်တော့ဆ iam ပတိကြညာနေလဲထင်းနေမယ်ဆ iam ဘယ်ပစ္စည်းမှဆ iam မရောင်းပါဘူးเนาะဆ iam နိုင်တဲ့ွေဆ iam နိုင်တဲ့အင်အားလေးနဲ့ဆ iam လှူပဲလှူပါတယ်เนาะအဲ့တော့မိမိတို့နယ်ကပုံကိုယ်တွေပဲဖြစ်ဖြစ်ပေါ့เนาะမိမိတို့အဆက်ဆက်ရှိရင်ပရိဆိုင်နေမှာအော်ဒါမှားလိုက်လို့ရတယ်เนาะအော်ဒါပြောလို့ရတယ်ဥမာဒီမှာလေအဲဒီတီထိတ်မှာအလုံးဒီထိတ်မှာဗတောက်3လုံးထိတ်မှာဗတောက်3လုံးเนาะပြီးရင်တော့ဒီဘက်ချမ်းမှာဗတောက်ဩဇာဗတောက်ဩဇာဗတောက်ဩဇာနဲ့သွားလိုက်တာပြီးရင်အပေါ်ဇေဒီကောင်းလေးဒီဩဇာအဲ့ဒါဆိုရင်ပြည့်စုံသွားပြီ။ရပါတယ်ပဝါအစားတပတ်အသုံးပြုလို့ရတယ်ပခုံးပေါ်မှာနော်ဒီအယောင်ကာလာလေးနဲ့သက်ဆိုင်တဲ့ပဝါတပတ်တင်လာလို့ရပါတယ်နော်အဲ့တော့အဲ့လိုလေးသုံးပြီးတော့ဘယ်ပရိဆိုင်မှာဖြစ်ဖြစ်ဝယ်လို့ရတယ်။ဟိုပရိဆိုင်မှန်ရတယ်ပေါ့နော်။ဒါပေမဲ့ဆ iam မှားတဲ့ပရိဆိုင်မှာတော့အချို့သွားဝယ်ကြပါတယ်။အဲ့တော့ဆ iam ပြောတာကဟာဆ iam မှားတဲ့ပရိဆိုင်မှာမှဝယ်မှဒီလိုမဟုတ်ဘူး။ပရိဆိုတာပရိဆိုင်တိုင်းသည်အခုကြည့်နေတဲ့သူတဲမှာနော်ပရိလုတ်တဲ့ပရိဆိုင်ပိုင်ရှင်နေများရှိမယ်ဆိုရင်ဆ iam ကမြတ်တရားခံပါတယ်မိမိမှာနီးစက်တဲ့နော်ဓမ္မမိတ်ဆွေတွေကိုနော်အဋ္ဌကံကျင့်စဉ်များဆောင်ရနိုင်မှုအတွက်မိတ်ဆွေတို့ကနော်ပရိဆိုင်အိုင်ပိုင်ရှင်တွေကပရိပြုတ်လုတ်တဲ့ပုံကိုယ်တွေကကူညီပြီးနော်ကူညီပြီးရောင်းချပေးကြပါနော်ဒါမူပိုင်ရှင်မရှိပါဘူးနော်လုတ်ပါအများနောက်ဆုံးမိတ်ပြောရင်မြန်မာတနိုင်ငံလုံးဒီပရီးလုတ်ပြီးရောင်းအကောင့်လုတ်ကြရတယ်ကိုဟာကိုပရီးစေးသွားချပြီးထိုးရောင်းရတယ်ကိုဟာကိုကွန်မီတာစုတွေ့ကိုဟာကိုပရီးသေးပြီးတော့စီစဉ်မယ်လုတ်ရတယ်ဆ iam ဖြစ်စေချင်တာဒီပရီးပုံစံလေးပေါ်သွားရင်ရပြီနော်အဲ့တော့ဗတောက်ကဒီအပေါ်မှာ3လုံးနော်ဒါဆိုသဘောပေါက်ပြီနော်ဗတောက်ကဒီအပေါ်မှာ3ခုပြီးရင်ဒီဘက်ချမ်းမှာဘရောက်လဲပြီးတော့ဩဇာဘရောက်ဩဇာနဲ့တခုချင်းစီသွားလိုက်တယ်အပေါ်ကဇေဒီကောင်းသည်ဇေဒီကောင်းသည်ဩဇာဖြစ်တယ်ဒါပဲဘရောက်နဲ့ဩဇာဒီနှစ်မျိုးပဲเนาะအမ်တကုံးလုံးဘရောက်ပဲရှိလို့တဲ့အဲ့ဒါလေးနဲ့ပဲစိတ်လို့ရသလားတဲ့ဒီပုံစံတိုင်းမရှိသေးသရွေ့စိတ်ပါရပါတယ်เนาะရှိအောင်တော့စူးစမ်းလိုက်ပါဆ iam အကြောင်းရှိလို့ဒီတိုင်းလေးလုပ်ပါလို့ပြောတာပါเนาะအဲ့တော့ပထမအောင်ဆ iam ကလေလူတွေကိုလေဟိုဘယ်လိုခေါ်မလဲဆိုတော့
โอ้พี่สิมุญญาตัวมาเสียมาลบป่าลบเปล่าไล่แต่สกาตะคงอันนี้ไม่ชอบยัดดีขัดกูมาเสียมามันพิเศษจังไอ้เราเสียมาประมาณเส้นอะไรเดชี้เลยไปดีเนี่ยไปสามยี่จ้าบุงอ่ะเปล่ายังกำมันละลูกทำไปไหมเสียมาเปล่าไล่ไปลบไปรอที่เอาเสียจังไหมไอ้เราที่เอาเสียจังไหนด้วยวันที่ยาวเราเนี่ยเรื่องใส่ไปพวกรูดวาระบ่เนาะถ้าจำมาลูกที่ไปดีเลี้ยงอยู่พี่เอาเนาะ ก็เป็นอยู่มันนี่แต่แล้วมันไม่เล่นมันเนี่ยมันเล่นมาบริษัทนี่ไม่ได้ไหมเนาะอะไรบริษัทมาตัวพี่เสียมาจะลุกย้อนตัวสาลีเนี่ยยิ้มมาตัวที่บอกลิลลูกปะเนาะพี่บีบริษัทมาเนี่ยแต่ยังแข็งเงี้ยที่ลูกบริมิวเลี้ยวเส้นเล่นลูกท่าจะน้อยจะมาเรียนไม่สวยดีเนาะลาวเวชยังเล่จะน้อยจะมาเรียนยังไงป่าไหมซาตพิมอ๋อเนาะที่ลูกลิลลูกปะยังงูมาโซเล่สวยดีกว่าพี่ยาเนาะสีเดนับพี่รอเว็บบูเรตุเดียเสียมาโอรามาเรสไซน์เนี่ยสีเดได้ไห
မဟုတ်ပါဘူးဆ iamma ဒီပရီးကိုဘယ်သူဖြစ်ဖြစ်ရစေချင်တယ်ဆိုရက်စန္ဒာနဲ့ပြောနေခြင်းဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ဒါကိုလုံပုံလုံးလေးလေးပြောမယ်ဆ iamma ကပါဝါကိုအဖြူသုံးမယ်ဆ iamma ကတနင်္လာချိုသည်ဆ iamma ရဲ့ဇာတာမှာအကောင်းဆုံးအင်အားပြည့်ဆ iamma ဇာတာမှာကနှစ်တက်မှာတနင်္လာနဲ့ကြာတာပြီးရက်ထားတယ်နော်အဲ့တော့စန္ဒရာဂုရုရုပ်ရတယ်ဒါကြောင့်မစားဟာရီတအားပြောတာပဲနော်အဲ့တော့ဟိုသူများကိုပြောပြချင်တာကိုသိတာသိလိုက်ပြီဆိုတာနဲ့အဲ့သိတာလေးကိုငါသူများကိုနားလည်အောင်မလို့ပြောရမလဲဆိုတာပေါ့နော်အဲ့လိုတွေးလေးအမြဲရှိတယ်ဟုတ်ပြီအဲ့တော့အဲ့ဟာကိုဆ iamma ကဘယ်လိုလုပ်မလဲဆိုတော့ဒီလက်ဝါးပေါ့တင်ပြီးတော့စိတ်အဲ့ဒီပတိကိုစိတ်ကုံစိတ်နည်းကဆ iamma ပရမပြောရတဲ့လိုပဲစိန်နာမဏိဂါထာတော်နဲ့နော်ဘဝတို့စိန်နာမဏိဂါထာတော်နဲ့ဇယမင်္ဂလာဂါထာတော်ပဲအဲ့ဒီနှစ်ခုပဲစိတ်ရပါနော်ဒါပေမဲ့စိတ်ပုံစိတ်နည်းကဟိုတနေ့ကမိတ်ဆွေတယောက်ဆိုရင်ဆ iamma ဟိုတယ်ကိုလာပြီးတော့လာတွေ့ရတဲ့အခါကျတော့ဘယ်လိုစိတ်တလဲဆ iamma မေးတယ်နောက်တယောက်နောက်တယောက်ဘယ်လိုစိတ်တလဲလို့မေးတော့ဆ iamma ပြောသလိုပဲလက်ဝါးပေါ်တင်စိတ်ပါတယ်ဟုတ်ပြီဆ iamma သိကြအောင်လို့ဘယ်လိုလေးလဲလက်ဝါးပေါ်ကိုတကုံးလုံးတင်တာလားဒီလိုလေးတင်တာလားဆိုတော့သူပြောတယ်ဒီလိုလေးတင်တာမှားတယ်လို့အဲ့ဒီလိုမဟုတ်ဘူးနော်မိတ်ဆွေတို့လည်းအခုဒါဟိုမိတ်ဆွေတယောက်ကိုပြောတယ်ဆိုတော့ဇလန်းကိုပြောရင်းနဲ့မိတ်ဆွေတို့ကိုဒါမှတ်မိသွားအောင်ပြောနေတာနော်ဟိုမိတ်ဆွေတယောက်အကြောင်းကိုအပြစ်တင်စကားပြောနေတာမဟုတ်ဘူးဒီလိုတင်ရင်းစီမှားတယ်ဒီလိုတင်ပြီးစိတ်ရမှာမဟုတ်ဘူးဒီလိုလှဲပြီးတော့လဝါပေါ်မှာလှဲပြီးတော့လဝါတစ်ခုလုံးမှာဒီပတိဒီလိုရှိနေရမယ်လှဲပြီးတော့ဒီလိုစိတ်ရမယ်နော်စိတ်ပြီးရင်စိတ်ပြီးရင်နော်အဲ့တော့ဒါလိုပုံစံထားမယ်နော်ထားပြီးရင်ဒီကိုစိတ်တဲ့လက်နော်လက်မနဲ့ဆိုရဲလက်မလက်ညိုးဆီမရောလက်ညိုးတန်တော့လက်ညိုးပေါ့နော်စပြီဒီပရိယုတ်စိတ်ရင်စိန်နာမဏိယရဏာဏိဗုဒ္ဓံဗုဒ္ဓယရဏာဏံကရံကရတိတရဏံခိပ္ပာမေဝသမိစတုစိန်နာမဏိယရဏာဏိဓမ္မံဓမ္မယရဏာဏံကရံကရတိတရဏံခိပ္ပာမေဝသမိစတုစိန်နာမဏိယရဏာဏိတံခံတံဃယရဏာဏံကရံကရတိတရဏံခိပ္ပာမေဝသမိစတုနော်အခုကတော့ဟိုမြင်အောင်ဒါလိုလက်ကြီးတင်ပြီးပြတာနော်ဒါလိုပေါ့ဟမ်ဒါလိုပေါ့ဒါပေမဲ့ပေါမောမတင်ပါနဲ့နော်လက်ကိုပေါမောမတင်နဲ့ဒါလိုဇပွဲပေါ့တင်တာမလုပ်ပါနဲ့နော်ကိုရဲ့ရင်ဘက်အောက်လေးနားမှာပဲဒါလိုပဲထားပြီးဒါလိုစိတ်ပါနော်ဒါမှမဟုတ်ရင်ဒါလိုလေးတက်တောင်တက်တာဖြစ်မဲ့အနေထားပေါ့နော်မြှောက်ထားစရာမလိုပါဘူးဒါတော့မြင်အောင်ပြတာနော်အဲ့ဒီလိုစိုးနေတဲ့အချိန်မှာဆိုင်ရာဗရောက်သားကိုလက်နဲ့ထိကင်ထားပြီးဖြစ်ရနော်အဲ့ဒါပြီးသွားလို့ရှိရင်ဇယဆက်ကောဇယံနောလောဇယိတက်ပြီဇယတနေဇယပေတိဇေတိနဲ့ဇယံတေတုဇယုတ်တော်ဆိုပြီးတော့နော်ဇယအောင်မင်္ဂလာဂါထာတော်ကိုဆိုရင်အုံး sorry ဩဇာသားကိုလက်နဲ့ထိကင်ထားတဲ့အချိန်မှာဆိုရမယ်နော်အဲ့ဒီလိုနဲ့ဆိုသွားလိုက်တာတေချာလေးနားထောင်ပေးပါနော်တေချာနားထောင်ပေးပါပတိတပတ်ဟာဘလို့မှပြည့်တယ်လဲဆိုတာပြောမယ်အဲ့ဒီလိုစိတ်သွားစိတ်သွားလိုက်တာနောက်ဆုံးမိတ်ဒီပတိလုံးအရေးအတွက်အရာဗဒောက်သားမှာဆုံးတယ်ဗဒောက်သားမှာဆုံးတဲ့အတွက်ခုနကစိန်နာမဏိဂါထာတော်ကြီးကိုနော်ဒါဟိုစိန်နာမဏိယရဏာဏိတံခံတံခယရဏာဏံကရံကရတိတရဏံခိပ္ပာမေဝသမိစတုဆိုတော့ဒီမှာပြီးသွားပြီဒါပေမဲ့ဟိုဇယအောင်မင်္ဂလာဂါထာတော်ကြီးဆိုပြီးမှ28ခေါက်ဆိုတဲ့အချိန်ရွတ်တဲ့တေချာပြည့်တယ်โอเคအဲ့တော့အဲ့ဒီဟာကိုဒီလက်ခလဲနှစ်ခုနဲ့ဒီဇေဒီတော်ကိုစေရီတော်ကိုလက်နဲ့ဒီလိုထားဒီပရိရဲ့အကုန်းဟာလက်ဝါးထဲမှာထည့်နော်ဒီလိုလုပ်ပြီးတော့မှ
เสียสักก็เสียนอนแล้วเสียได้ไปเสียตอนนี้เสียไปที่เสียที่นั่นเสียเจ้าดูเสียอยู่ตลอดพี่พี่น้องแล้วพี่เดี๋ยวบูด้านั่นสักคนจะยังพี่ตัวพี่เขาพี่อารมณ์โศนะปรีบุเปลี่ยนมีหรอคุณอาการแปลงโศมไหมเสียนามันนี่เยรานานี่เอรานเนาะเสียสักคนเนี่ยน่าจะยังทัศน์โศมไหมอารมณ์จะยังอยู่ด้านนั่นสักเนี่ยเสียใจพี่ตัวเลยเอรามาที่ปรีดับไปพี่โศม เนาะเออแล้วถ้าแบบไปใส่ๆนะแบบไปใส่ๆเนาะมิมิแซนด์อะไรแทนสีดำละใส่ปะเสียมาเป็นแบบใส่ปะลูกมาเปล่าเปล่าถ้ามิมิทีนี้เราเลือกเด้มันเป็นแบบเราเลือกเด้อต้องยังเราเลือกเด้เนาะจะอะไรมาเลือกเช่าอ่ะปีมาตรียาเลือกยังเลือกเด้ถ้าส่วนเนาะที่ยังมุไม่ใช่ไหนมุเนาะสวยๆเย็นๆเนี่ยถ้าชอบสั่งเยอะๆมาเพื่อเด้เนาะช่วงก้าโอ้เราความเลยรีบไปใส่เมื่อสุร ดีองเน่บ้านเราเนี่ยวูแต่ยังฉลองบริเวณเส้นน้ำลุเสียมาจ้ามีเลยบ่เนาะเออเอริลูกยังเส้นน้ำเบี้ยวยังบริจามิวบริลีแบบเช่าตลาดสำหรับเช่นเดียวถูกต้องที่สี่ยังไม่เอาเสียมาที่สี่ยังไม่เอาเสียเจนากาที่มาเสรีดอกกุลและก็เลยนักคุณเนี่ยที่บีเนาะเสียสักก็สุดเลยขาดทารกุลแต่เจนโซบีมานักสักคนเจนบีเม่ปีตัวเย่ อาซาอาโซกาทานนับบอกูที่ได้เลยแล้วชีวีน่าจะเจ็บยังโซไหมเอรามาน่าเสียใจโซบีดอมาเนาะที่บริดับเบ้อ๋อสอรี่ที่บริเนตัสไซเนอีบอกดับเบ้อได้แทนเนาะดับเบ้อได้แทนปีเลยเนาะอะไรลูเล่ลูกเอร์จอจีนากาปาวาบริฮอบบี้จันโอจันมารุดีเบจูอากงเลนซาจาเลนไม่ใช่กู ตีแล้วไม่ได้อยู่เสียมาแล้วไม่รู้ยาเรียบจะต้องนำไม่ใช่บูอะไรลูกบอกกูทีเสียมาลูกเว้อพี่ยองและไก่หม้อไปซะบ่าวอาเบ็ดเพี้ยประคองหม้อกูเต้เนาะเต้ไม่รออพี่ยองกูต้องอยู่ไม่มีซาดามาเบจูอาเขาเนี่ยเลยเบจูก็ยังจีซงกันกองเจนิวเป้แม่สระไม่ได้ยังอพี่ยองกูต้องทำไม เอาผิวยังตรงตัวไหมเนาะเอาผิวยังเอาตรงผิวตัวไหมเอาไปเนาะอะไรลูเล่ลูกไหมจะมาคริสเตียนมาจะต้องเนี่ยต้องมีก็ยังซ้อมนะสุราติชันอ๋อโอ้ต้องมีเหรอฮัลโหลเสียมารู้มากะเสียมารู้มาสุราเตเสียมากะอุ้มมาบอกแต่เนี่ยคนนี้ฮะโอ้จะโจยเนาะโอ้ตัวเมย์ท่าละกะคริสเตียนมาเนี่ยเราต้องมีก็อะไร บริความเลยเบี้ยยังสาวงามเลยสุราติเจเน่เลยตัวจันเองคนนี้ตมีเลยเสียมาที่คุยกับพี่แม่จันเองคนนี้ตมีรู้สบายไหมตัวสาวเรามาจันเองคนนี้อ่านเองเสียมาไอจันเองคนนี้สาวบ่ยาวเลยมาเป็นเจ้าเนี่ยยันน่าเลยมาเป็นแต่เจ้ามาลูกสาดาบ่มาเจ็บปีสองแผลเจ็บโจเอ็นอาติดาแม่งสงลูกเสียมาจะรู้ไปสองแผลเนาะแต่เจ้ามาลูกจันเองคนนี้ตมีมาลูกพายาวเลยลูกเป็นเมียเนาะเสียมาพี่บ่เข้าไปเลยเนาะไอลูกเลี้ยงเจ้าเจ้ามาเลยตมีเอ้อ เนาะเสียมากะเอริโลเล่ลูกเราเสียมาเปลี่ยนไปเนาะจูเจสูเลยอ่ะเราไม่ใช่รู้เสียมาว่าบอกทั้งปีเราพิเศษเนี่ยเสียมีเปลี่ยนมาแต่ไม่รู้นานเลยมาไม่รู้เนาะถ้าเรารู้เสียมาเปลี่ยนไปนานเลยไปบ้างเสียมาดีถ้าเสียมาจะช้าเนาะมีด้านสุรินทร์ไปแต่ด้านเลยยังยืดตัวเด็ดนานเลิกไปเลยเนาะถ้าไล่ดอกเทียนช้าเลยยารีเนี่ยไปเปลี่ยนไม่พอเนาะ เราเสียมาดีเสียมาเยสัตมาเบชิงานิสาบีรอเนาะดีพอเนาะลงในประเทศปีเป็นปีนี้ในประเทศปีรอเอาเมียมุริยาลามีสุรามิวบอกเอรามิวเสียมาสัตมาด้วยเลยด้วยเมียเสียมาเลยจูซาร์เนาะจูซาร์เออัตตาไหนโซดีปีนี้เยอะบอกมาเบ้เต็งสามตัวของกิจสัยเดเนาะอันลุลเดแต่เมื่อเอริเอาเมียเมสุเรเชิงกาลาเวลาเดเชิงกาลาเวลาบีเวลาบียาวเนบีตัวโตเซ็ตเทม่ะ ถ้าเอาเงินในลูกมาขอบูเนาะตามแม่แม่บอกเสียมาไอ้ลูกด้วยเขาไปโอเคเอาเงินเจนฮะเป็นยามาเลยเนาะเสียมาตาและขนาดเปลี่ยนจีและขนาดสาวตีเปลี่ยนผัดเปลี่ยนผัดดอกและขนาดสาวเทมาไปลูกไปลูกส่วนใหญ่ตาเอาเงินเจนเนาะเอาเงินมุสระจะต้องในโจกงเนาะเออจะต้องในโจกงเนี่ยตาใส่เนี่ยในยามาไปลูกและขนาดปอลายยันทัดที่เอาเงินเจนเทียนชาเร่บอกเนาะไปลูกไปลูกรีบอกสระเปลี่ยนขาจารอเสียมากะไอ้ลูกและขนาดเลยอะ ตัวเปลี่ยนเลยเนาะที่เสียเรียนย่อมจ่ายเลยและขนาดด้วยเนี่ยเช่นไรแต่คำมา
妹妹哩，叫阿人过生日嘛，哦，过生日嘛，七千里嘞，卡家罗，哦，哎呀，礼物啦不，我话过这个罗，都没有多标准，你看伢嘞，伢嘞没没好过，哎，六千买你他，哎，那呢？哦，过阿古罗，七千嘞，谁不喏？七千嘞，谁是罗？嗯，啥他妈罗，丢六包那边，喏，丢嘞，看阿妈罗他，嗯，奶奶罗，妹妹的嘞，不过妹妹会追他不喏嘛？哦，别路家来哈，他好个啦不？你面的啦没有没有？不都嘛，哎啦路嘞没标，哎挂过呗，哎好你比啦呗，我谁想那不接接？哎啦呢，什么嘞？白路啦嘞是咯，什么闹白嘛？然后什么？第那些困难龙不灵呢？第再看上月啦啦哈，什么？那那叫啦嘞？那那没叫的，那那老师啦嘞？那那老师啦嘞？看嘛，八千啦嘞是咯？什么困难啊？都没有没那么没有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 ลูกเรียนแล้วขันลาเร่ลูกติดยาลาเร่บอกเนาะโอ้เบียวเจน่าเหรอใช่มากูกูเอาเงินในวีรูเบียวรำมาหอบผู้เนาะที่ที่กูเบียวนี่เด็ดตบเป็ดกูปูพี่เนาะนั่งเสียงเบียวลูกยาวเช่นเนี่ยมาดูเร่เนาะจังเลยมึงพี่ลาเร่บอกสักข้าจ้าเหรอใช่มาเจอหัวซาดามาเวเนียตาเนี่ยมาพี่เดียบุอ๋อซาดามาเวเนียเบี้ยไม่มาพี่เดียบุตัวพี่ไม่เฉยงูซาดามาจีเบเมเลยดีจ้าตัวดีกาลาเนี่ยดีกาลาสุดเลยตู้กาลาเนี่ยฮาร์เลยปะเนาะจะเชิงจ้าเลยปะไอ้ตัวแอนดราจะตาบุรีจะตาเลยใช่ไปเนาะแอนดราจะตาบุรีจะตาเลยมาเลยมีอะไรมีอะไรไหมไอ้แอนดราจะตาบุรีจะตาเลยก็พอจ้าเลยไอ้ชาเนี่ยไอ้เล็กขนาดโบราณเลยไอ้ชากวดดีตัวจ้าฮ่าไอ้โอเซียกาวนะดีละทำไมไม่กวดดีตัวจ้าเนี่ยสุราเทโกไอ้บุรีเงี้ยสุบุรีเงี้ยสุราเชิงว่าทัศน์เสียบีเลยฮาร์哎，一千，对对对，谁嘛？俺说的一千啊，你跟着幺不听啥没路，有啥人说一千啊？嘛拉的不，谁一千哦？哎，没地嘛，那个那个，他人家不为听啥拉的，第三爷爷闹事对嘛？那那喏，那那，哎呀那，好的，他开过听啥拉哩哩，他开过最大的奥秘不过啥拉哩哩呗。喏，这个嘞，伢老爸嘞，妹妹个人嘞，做啥嘛不喏？打扰妹妹做啥木嘞？爸爸嘞，打没事路嘞，做啥没路做啥吧嘞？喏，妹妹嘞，三样三样不？做啥三样没？哎呦，那我讲喽，先把表姐拿来，爸妈没撇得用喏，先把爸妈撇没拿得用喏，多多，先把姑娘表嘞，来在哪里这个？室内做工嘛，包拉烟收嘞，来看哪庙里来呗。念啦呀啦，对呀嘞，啊，果然我表你啦，喏，哎咯，爸妈没撇对吧？念啦呀哇嘞，哎咯，这代钱撇嘛包，喏，大五了，先把庙里表让好包，大出家嘞，喏，来看那表来啦嘞，找你吧，哎咯，哎里路撇啦嘞，卡家了，先把边米了来啦来的，今年一年边米进来的卡家了，先把路他嘞。第四眼那才看得喽，不老大呢，我啥都不理的。创造前奥面前我，阿提个无敌的，但你个呢就业因阿哥也有他来撇的。什么啥礼物让嘛奥阿看我，阿你啥里呢看咪？看他吧，电脑吧，第六表嘞，你侬阿龙还没买听呢？什么第六呗？什么哩？没事喽，表皮喽，他来比什么么老好不？什么果然老比阿龙 OK 比在家比说嘛，没水路差别了。喏，什么第六类变三米差吧嘞？打扰明大天呐，我们家了别的什么地方嘛？健康让你来查嘞，喏，健康让你来查嘞。那比如这里巴巴里嘞地嘛查嘞，那啥款阿龙这大巴里嘞地嘛查嘞，喏，这路格拉克里那吧，什么这路格拉克里那查了别吧嘞？喏，哎，路里查吧嘞，哎喽。都，喏，阿龙臭皮了，表阿们说言，哦，这个咋着嘛？阿西来做嘞，白做嘞，对言，这不话里有水钱没？喏，改为阿西来做，白做没么对不？咋着来专门查不不说言？阿们爱呢，我白做么对咯？我只要把么那么好包，阿秋阳包话我呗，不空伢白白嘛点白吧？阿
อันนี้ตาพี่เปี้ยมิวตมีพี่เปี้ยเนาะปะวาสุราดิโลมิวตมีฤชงเนี่ยปะวามาหมูไล่ไก่ปะวาเลยยะเลยไปซะเลยยะเลยเนาะบะโลเว้พี่เปี้ยตะคู่เนาะชื่อเลยโกสิยันลงนี่เลยเฉยมาล้วนจะมาตั้วผู้รอลู่เลยเอ้อเจ้ามาโลไม่เตจาผู้ป่อเลยล้วนจะနိုင်นะซื้อโหต่อยเฉ็ดคลีนน่ะฉိတ်ทาเนาะไอ้หลูเลิกพี่รอดิโลลีเลิกมั้ยสิยันเสียมากูน่ะเปล่าซะซုံးหน้าถองหน้าพี่พี่เชิญเลยเนาะตะบะลงเปี้ยตั้วมั้ยพี่หญิงเนาะ
ปีเนี่ยดีใจเลยแล้ววันเนี่ยอัตวินเนี่ยมาบริโกงงทาบีรอซาโซไซนามนี่กาตาตะเข้าเนี่ยเสียเมืองละกาตาตะเข้าทัศน์สมัยเอรามาตะเป็ดอัตวินสี่ยันปีเมย์เอรามีกูตะเป็ดตัวละกันตะเป็ดตัวละกันต้องเป็ดตัวละกันสู้สู้ไซไซเนี่ยเดชะอายุทาบีเนาะปุซอนนายเนี่ยเจ้าด้วยกูอัตวินมีกูอ่ะกูเล่าป่ะเจ้ามาเราเป็นอัตเป็ดเล่าป่ะลูกยิ่งยงยิ่งไม่ใช่บุบ้าจังเลยสระ เซนามนี่ยารานานี่ยุตายุนี่เรงอาบาลูอัมเลอตรีเวนี่ยังไม่ที่ยาวเบาเนาะที่ยาวเชียนเนาะตะลงสูตะลงตะโบสูตะโบตะกาธาสูตะกาธาอะเตอะชาอายุทาบีเนี่ยมีรอเลิกจีบาตะเคโกทูจาเรก้ามุนเนี่ยเชนี่ลักษณะตะคู่โกจาวแลเทียนชาลาบาเลยเนาะเออ เออดีดีบริเลสอย่างไรใส่ปงใส่นิลีเนาะแมงแมงกันไงเดี๋ยวเราเลสใส่ปลาเนาะถ้าเสียมาแล้วบอกเต็มใส่ปลาหรือเปล่าหรอโอ้ใส่จ่าเลยจะช่วยจ่าหรอเสียมาหรอเปล่าลงหรอเดี๋ยวเราไปเปล่าไล่จ่าบ่เนาะเต็มใส่มาเปล่าไล่มีเดี๋ยวเสียมาหรืออัดเช็ดแล้วปลาไปเนาะดีหรอแล้วบอกเต็มสรุปเดี๋ยวเต็มมีใส่จ่าเลยก่อนเนาะมาเข้าป่าวเนาะเดี๋ยวเราแล้วว่าบ่เนาะดีนักสักคนนั้นลงในใจอย่างนี้อย่างเต็มอาบามะเนาะเต็มมีหรอเออเราได
Jo in a ho ti yin mi mi sa da ma ko ko nau ka ni lai ti lo kaung chu pe ni de jo ye a yang ka la ko pa ho mo ma tin tha ba no tin tha ba ba phi lo sia ma nya bae ma ma tin khai me be bae ma tin da le so ro nya bae ka yong ma be bae ka pe ma pe da ko yu bi yong ya ma no pe da ko yu bi yong ya me so lo da ka လူတယောက်ကစီးပွားရေးလုပ်မယ်ဆိုရင်အရင်နေ့မရှိရင်လုပ်လို့မရဘူးလေအဲ့တော့ပြောရရင်တော့အရင်အနေရရင်စူးစမ်းရုံးကန်ရမယ်เนาะဒီတဘောဒါကြောင့်မလို့ဆ्यामा ကဘယ်ဘက်မှာတင်ပြီးတော့ညာဘက်ကနေလက်နဲ့ဒီလိုလေးစိတ်ခိုင်းတာဖြစ်ပါတယ်เนาะအဲ့ဒီလိုလေးစနစ်ကြောင်ရွက်သွားပါအဲ့တော့ဆ्यामा ကဆ्यामा ကိုယ်တိုင်ရဲ့ဇာတာလက္ခဏာတွေမကဘူးဆ्यामा ရဲ့အနည်းဆုံးမှရှိနေတဲ့သူတွေရဲ့
大家没有想到阿亚玩的阿伦系列的地上我表现你了家里喏呵呵比个人来的没带你个人表现你了多多了呗想到我的差拉的路把路压路呢请你要干你了给地上你了被请表表压的找我们去的时候姑妈呗想到表表打吧给阿伦呗想到喏姑表表的找压力帮忙阿伦呢他比如萝卜马巴呗就等到骨头骨喔就你都塞片大脸上一家不下马你大家看马的喔第六就你第六刚到干路啊他有办去保持那样的路收入钱大撇比第六六年喔第六的干刚拿着没等到了老家喔说的是还没有我们好不说的过喽拿来背吧喔下马个就要人喔老板呢先到骨头骨下马马带中马步就等到骨头骨就把教养人提骨头就进账吃饱了的张亲亚人骨谁个将对他不的阿呆便秘了泡得恰就表情打吃饱了大家骨头的骨喏就比着秘密也不忘阿呆个就给的高处阴阿人骨提不忘嘛天下所看上下是家把子路下马个喏，一打不打，飞来巴黎，阿龙没水路，阿龙肩膀强大加倍，谁强大过肩膀就能变上加路。希望欧沙来来不走队，所人涨价不变木，跟耍骗，人涨耍你才能加的，别加巴西。